11 ရုပ်သံကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် live ပါရနာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒါဒီတစ်ခေါက်ရဲ့ live ပါရနာအစီအစဉ်မှာတော့ Trader အောင်ပေါပါဝါရဲ့ခြေစနီ Andy Dokin အောင်မထွန်းကိုမင်းမြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ Andy မင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်တွေ့ရတော့ဝမ်းသာပါတယ်။ဟုတ်ကဲ့ပါဒါပထမဆုံးမင်းကိုအနေနဲ့ပေါ့နော်ဒါအိမ်တော်တစ်ခုမှာအိမ်တော်ရှင်မဇနီးမယားတယောက်ရဲ့အဓိကတာဝန်เนี่ยဘာများဖြစ်မလဲရှင်ဘာများဖြစ်မလဲဆိုတော့အိမ်တော်တစ်ခုမှာတော့ဟုတ်ခေတ်ကတော့ကြောင်းသွားပြီလေဟုတ်ကဲ့ဆိုယောက်ျားမိန်းမရေလို့အလုပ်တွေကတော့ခွဲလို့မရတော့ဟုတ်ဒါတိုးထူပေါင်ပဲ့လွက်ကင်ကြမှာလားအိမ်တော်တစ်ခုကအားလုံးအဆင်ပြေတာဟုတ်ကဲ့ယောက်ျားပဲလဲရုံးလို့မရတော့ဘူးဟိုခေတ်ကနှစ်ယောက်ရုံးမှရတဲ့ပုံမှာရောက်သွားပြီဆိုတော့ဟိုအန်ဒီတို့စတော့အိမ်တော်က2003ခုနှစ်မှာအိမ်တော်စကြပြီးတော့အခုဆိုရင်တော့တမီလေးတက်တက်ပေါ့နော်အိမ်တော်တက်ကတော့18နှစ်ပြည့်တော့ပါဟုတ်ကဲ့အဲ့အခုတခြားလုံးကတော့ဒါတယောက်နဲ့တယောက်ကတော့နားလည်မှုလေးတွေနဲ့အဲရုံးကနာကြတာဖြစ်တဲ့အတွက်ဟိုရှောက်လာတဲ့ဘဝတခြားလုံးမှာတော့ဟိုတိတ်ပြီးတော့ခက်ခက်ခဲခဲတော့မရှိပါဘူးအမျိုးသားကလည်းအမျိုးသားတာဝန်ကျေးရမယ်အမျိုးသမီးရလဲအမျိုးသမီးတာဝန်ကြီးရမယ်အဲ့ဒါဆိုရင်တော့ဟိုဘယ်အိမ်အောင်ရေးမဆိုအားလုံးကအဆင်ပြေကြလာမယ်ဟုတ်ကဲ့ပါနေပြီးတော့ဗောနော်ဒါဦးရဲ့ဒါအမှုပညာအလုပ်တွေရောအန်ဒီကနေပဲတစ်ဖက်တစ်လက်နေဘယ်လိုမျိုး sporting နေပြီးလဲဆိုတာလည်းသိချင်ပါတယ်ရှင်အရင်တော့ကတော့အဲ့လိုပေါ့နော်ဟုတ်ကဲ့စာလေးတွေအန်ဒီကတော့အခုတစ်ဖြင့်အဲစာအုပ်ဖတ်တာများတယ်ဩဟုတ်ကဲ့ဟိုဦးကတော့ဦးအနေနဲ့ကတော့ဟိုသူကိုယ်တိုင်ကလည်းဇက်ညွန်းနဲ့ရေးတယ်ဆိုတော့အလုံးပေါ့နော်ဟုတ်ဆိုတော့တိတ်ပြီးတော့အန်တီတို့အနေနဲ့ကတော့ပြောစရာအကြောင်းမရှိပါဘူးဒါပေမဲ့ဟိုကိုဒါလေးကတော့ဒီဇက်လန်းလေးဒီလိုလေးကြိုက်တယ်ပေါ့နော်အဲ့ဒါမျိုးလေးတွေမှာတော့ဟိုအကြံလေးတွေပေးလို့ရိုက်ဖြစ်တဲ့အဲဇက်လန်းလေးတွေလည်းရှိပါတယ်ဟုတ်ကဲ့ကိုဖတ်လိုက်တဲ့စာအုပ်ကလေးကနှစ်သက်တယ်ဆိုပေါ့နော်ဒါပေမဲ့သူကကိုယ်တိုင်ရေးတာလည်းများတယ်အဲ့လိုပေါ့နော်အနည်းအသင့်တယ်လို့ပေါ့နော်ဟိုကိုကြိုက်နေတဲ့စာအုပ်ကလေးတွေကိုလည်းရိုက်ခဲ့ပြီးပါတယ်အဲ့တော့ပါပဲဟိုသူအလှုပ်ကြတော့လေအန်တီတို့ကတိတ်နားမလဲတဲ့ခါကြတော့ပေါ့နော်တိတ်ပြီးတော့ဟိုရုပ်ရှင်အမှုပညာလုပ်ငန်းဆိုတာတော့အန်တီတို့အနေနဲ့တိတ်လည်းမကြမ်းကျင်ပါဘူးအဲ့ကတော့အန်တီတို့ကဘာမှလုပ်ပြရတာတော့မရှိပါဘူးဟုတ်ကဲ့ပါဒါဆိုရွှေပေါ့နော်အန်တီတို့ငငယ်တော့အကြောင်းလေးကိုလည်းနည်းနည်းတော့ဆက်စုကြည့်ပါတယ်ရှင်ဟုတ်ကဲ့ပါအန်တီနဲ့ဦးနဲ့စပြီးတော့တွေ့ဆုံဖြစ်ပုံလေးကိုသိကြပါတယ်ဟုတ်ဟိုပေါ့နော်သူနဲ့ကိုနဲ့တွေ့တဲ့အချိန်ကတော့အရင်တော့အန်တီကဟိုအညာရှိပါဟုတ်အဲ့ဒီမှာဟိုပေါ့နော်ဖိုချစ်ဟိုရဲ့ဟိုအဲမှာရှိဖို့မှာအရန်ကိုနာမည်ကြီးတဲ့အဲမော်တော်မြင်တာမြို့တော်စီကြီးဖျားပွဲမှာပေါ့နော်ဟုတ်ကဲ့အဲဖိုချစ်ရဲ့ဟိုအဲမှာဇက်ထဲမှာအန်တီတို့ကအဲ့တော့တငယ်ချင်းတယောက်နဲ့ရန်ကောတငယ်ချင်းတယောက်နဲ့အတူတူစောပိုင်တို့ဆိုင်ဆိုင်တို့အဲ့တော့စုံတင်းတို့စိတ်ရှုလေးတွင်ခဲ့ရင်းနဲ့အဲရေးဆက်ပါကြတော့လဲစုံလာတယ်လို့ပြောရမှာပေါ့နော်အဲ့ရနေစပြီးတော့တွေ့ပြီးတော့မှအဲ့လိုနဲ့ရေးဆက်စုံရကြတာပါအော်ဟုတ်ကဲ့ဟုတ်ဒါရီစားတတန်းမှာဘာလောက်ကြာပါလဲရှင်3နှစ်လား4နှစ်လားအဲ့လောက်ပါနော်ဟုတ်3နှစ်3ဖို့ပေါ့နော်ဟုတ်ကဲ့ပါဦးရောဒါ live partner ဖြစ်ဘလို့အချက်တွေကြောင့်ရွေးချယ်ခဲ့ရလဲသိချင်ပါတယ်အန်ဒီနဲ့သူနေကတော့နည်းနည်းမတူဘူးဗျအန်ဒီကတော့နည်းနည်းအကို4ယောက်ကြားမှာကြီးတော့နည်းနည်းအန်ဒီကအရန်ဟိုယောက်ျားနည်းနည်းဆန်တယ်။အဲသူကကြတော့လူကြီးနည်းနည်းဆန်တယ်။ဟုတ်။အဲ live ချင်းကတော့တိတ်မတူဘူး။ပုံမွင့်နည်းနည်းပြောနေအန်တီကအခုချိန်ထိကိုကတော့ကိုဟာလေးနဲ့ကိုဟိုနည်းနည်းပျော့ပျော့ရှင်ရှင်နေတတ်တယ်ပေါ့။သူကကြတော့အနေအေးတယ်။နှစ်ယောက်ကတော့မတူဘူးပေါ့နော်။မတူဘူး။အဲ့ဒါလေးပါပဲ။သဘောထားအရာကြတော့လေအဲသူကကိုထက်လည်းအသက်ရွယ်လည်းကြီးတယ်။ဟိုပေါ့နော်အိမ်တော်တစ်ခုဆိုတာလည်းတမီးရဲ့ရေးဆက်လည်းစုံလာတယ်။ဟိုသဘောထားလေးကိုလည်းဟာပေါ့သူကကိုအပေါ်မှာနားလည်နိုင်မယ်ဆိုတဲ့စိတ်ကလေးပေါ့အဲ့ဒီအတွက်သူနဲ့ကိုနဲ့အိမ်တော်ကြတဲ့တခြားလုံးမှာတော့ဟိုတခြားဘာဘာညာညာနဲ့ပတ်သက်ပြီးစိတ်တော့ကလည်းမရှိပါဘူးအန်တီကလည်းအန်တီအဲ့လိုပဲအန်တီရဲ့စိတ်ကလေးတိုင်းနေမှုထိုင်မှုလေးအပေါ်မှာသူ့အတွက်လည်းအနောက်ရှက်မဖြစ်တယ်လို့သူကကြတော့လေဟိုကိုအတွက်အနောက်ရှက်မဖြစ်ဘူးအခုချိန်ကြီးရတော့ပေါ့နော်အားလုံးဟိုပေါ့တခါတလေတော့အိမ်တော်ကြီးဆိုတာလင်းရမရရဆိုတာတော့အခိုက်အတန့်လေးစကားများတာအစ်မပြေတာတော့လူတိုင်းဖြစ်တာပဲအဲ့ဒါကြီးအတွက်ကတော့အဆန်းတစ်ချဲမဟုတ်တော့ဘူးပေါ့နော်ဒါကလူတိုင်းမှလည်းဒီလိုဟိုအစ်ဟိုပေါ့အခိုက်အတန့်လေးတော့ဖြစ်ကြတာလေးတော့ရှိတာပဲဟုတ်လို့ချီချီမမကတော့ဘာမှမရှိပါဘူးအခုလဲသူလဲသူ့အလုပ်သူလုပ်တယ်ကိုလဲကိုအလုပ်ကိုလုပ်တယ်ဆိုတော့အစ်ပြေပါတယ်ဟုတ်ကဲ့ပါဒါအသက်ကရောဘယ်လောက်กว่าလဲရှင်အသက်ကဟိုပေါ့၄နှစ်ကျော်၅နှစ်နေပါกว่าလဲဗျအော်၄နှစ်ကျော်ကနေဒီနဲ့သူနဲ့ဆိုတော့ဟုတ်ကဲ့ဟုတ်ဒါဟုတ်ဟုတ်ကဲ့ပါငငယ်တော့ရောပေါ့နော်ဒီလိုမျိုးဒါအိမ်အောင်ပြိုက်တဲ့အခါမှာနှစ်ယောက်တပွားစပြီးတော့ထူထောင်တဲ့အခါမှာပေါ့နော်အခက်ခဲတွေလည်းရှိနိုင်တာပေါ့နော်ဒီလိုအခက်ခဲတွေရောဘယ်လိုမျိုးကြီးကြောက်ဖြတ်ကြလဲဆိုတာသိကြပါတယ်
အန်ဒီနဲ့သူနဲ့အိမ်အောင်စားကြတော့အန်ဒီကဟိုပါပေါ့နော်ရှေးဘုံမှာသူကရန်ကုန်မှာဆိုတော့နည်းနည်းတော့စဉ်းစားရတယ်ဗျ။ဟုတ်ဟုတ်စဉ်းစားရတယ်ဆိုတော့ပေါ့နော်ဒါနေရနေပြီးတော့မှဟိုရန်ကုန်လိုက်နေရတယ်ဆိုတော့လေဟိုနေလို့ပျော်ပါမလားဆိုတာလေးတွေတော့တွေးခဲ့ရတယ်။ဒါပေမဲ့လည်းဟိုသူပြောသလိုပေါ့ဟိုကိုကသူလုပ်တဲ့အလုပ်ကအမှုပညာအလုပ်ကရန်ကုန်မှာပဲရှိတယ်ဆိုတော့ခါကြအဲ့လိုနဲ့အန်ဒီတို့ဒီရန်ကုန်ကိုပြောင်းလာခဲ့တာပါ။ပြောင်းလာခဲ့တဲ့အတိုင်းအတာတစ်ခုမှလည်းဟိုစပြီးတော့ဟိုအိမ်အောင်ကြတယ်ကြပြီးတော့သမီးလေး6လနေလောက်တဲ့ခါသူကတော့အရင်ကတည်းကလေးဖြူပါဝါကိုစရိုက်လို့ဟိုအောင်ပါပါဝါဆိုတာတောင်ဖြစ်လာတာပေါ့နော်တကယ်တမ်းသူအမှုပညာလောကထဲမှာပြန်ပြီးတော့တကြော့ပြန်ဝင်လာတာတော့ဂျူလီယာလေး6လမှာအမတ်ရရပေါ့သမီးလေး6လပြည့်တဲ့မှာပဲမင်းမော်ကောနဲ့အင်ဒရာကျော်စင်နဲ့အချစ်ကျိုးဝိုင်းဆိုတဲ့ဇာကားလေးကိုစရိုက်တယ်စရိုက်ပြီးတော့ဒီလောကမှာဥအောင်ပါပါဝါပေါ့နော်ဒါအောင်ပါပါဝါတိုက်တာအောင်ပါပါဝါဆိုပြီးတော့သူလည်းသူဟာလေးနဲ့သူရက်တည်လာတယ်ပြောရမယ်ဆိုတော့ကန်တရားဟာတမီးလေးချောင်းများလာမသိဘူးပေါ့နော်အဲ့လိုလေးကနေစပြီးတော့မှသူရိုက်တဲ့ကားလေးတွေမှာတမီးကိုစပြီးတော့ဟိုသရုပ်ဆောင်ထည့်ကြည့်လိုက်တဲ့ခါမှာပရိသတ်အနေနဲ့လည်းချစ်ခင်လာတဲ့အတွက်ဟုတ်ကဲ့သူနဲ့အတူဟိုပါရိုက်ခဲ့တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကလေးသရုပ်ဆောင်လေးအနေနဲ့ပေါ့နော်အဲ့လိုလေးရိုက်ခဲ့ပါလေဟုတ်ကဲ့ပါအနေပြောပါတော့ဒါဒီအစီအစဉ်ကိုကြည်နေတဲ့ဒါအိမ်အောင်မကြရသေးတဲ့ညီမလေးရောကြာပြီးသားညီမလေးရောပေါ့နော်ဘောရလက်တဲ့ပေါ်ရေးချယ်တဲ့အခါမှာဘလို့အချက်တွေကိုရှောင်ရမျိုးဆောင်ရမယ့်အချက်တွေပေါ့နော်အနေရဲ့အကြံပြုစကားလေးကိုလည်းသိချင်ပါတယ်ဟုတ်အဒီတစ်ခါလေးလက်ခံလာတာပေါ့အဒီကလူမုံမှမကြောက်ဘူးကံမုံမှကြောက်တယ်လို့ပေါ့နော်ဟုတ်ဟုတ်လူတိုင်းဟာသူတို့အတိတ်ကံနဲ့လာကြတာပါကောင်းတာလုပ်ခဲ့ရင်ကောင်းတဲ့အကျိုးခံစားရတာပေါ့နော်ဟိုလူတစ်ယောက်နဲ့တစ်ယောက်ရဲ့ကံကျင်းနဲ့မတူဘူးတစ်ခါတလေအိမ်အောင်ဘက်တယောက်ဟာဟိုမိဘနဲ့နေတဲ့အချိန်မှာစိုးသွမ်းပြင်မဲ့အဲကိုနဲ့အိမ်အောင်ပြုလိုက်တဲ့အခါမှာခုခုတို့ကံလည်းပါနိုင်တာပေါ့ဥအောင်ပါကြီးဆိုအရင်တော့ဒါဟိုပုံဝင်လေးနဲ့ပြောရင်ဟိုရက်လေးပါလေးလည်းနည်းနည်းတောက်တတ်တာပေါ့နော်အန်ဒီတို့နဲ့အိမ်အောင်ကြပြီးတဲ့အချိန်ကနေခုချိန်ထိတော့လုံးဝဒါကိုလည်းမတောက်တော့ဘူးပေါ့နော်ဒါသူကုန်းတစ်ခုပဲစားတယ်အဲ့အတွက်လည်းဒါအိမ်အောင်တစ်ခုဟာကိုကံနဲ့ပဲဆိုင်နေတယ်ဟုတ်ကဲ့လိန်မာတဲ့လူကလည်းအဲဒီအန်ဒီတို့အမျိုးသမီးလက်ထဲရောက်သွားရင်စိုးခြင်းစိုးသွားတာပဲ။တချို့ကြတော့လေအိမ်အောင်မကြခင်ကသူကစိုးလိုက်တာ။အိမ်အောင်လည်းပြူသွားရောတာသမီးတွေလည်းရသွားရောအဲ့ဒီလူဟာလိန်မာပြီးတော့ပေါ့နော်ကိုတော်ဝင်ကိုနဲ့တော့လောက်တာလည်းရှိတော့အန်ဒီကတော့ပြောချင်တာကတော့အိမ်အောင်တစ်ခုဟာကိုလှုပ်ခဲ့တဲ့အတိတ်ကံနဲ့ပဲဆိုင်ပါတယ်။အဲ့ဒီအတွက်ပေါ့နော်ဟိုဘယ်သူကတော့ကောင်းမယ်ဘယ်သူကတော့စိုးမယ်တော့ဘယ်ပြောလို့ရမလဲ။ဟုတ်ကဲ့တဦးနဲ့တဦးကဆိုတာဟိုဆိုးတာလည်းရှိတယ်ကောင်းတာလည်းရှိတယ်အန်ဒီတို့ကိုနိုင်လဲတခါတလေလိုအပ်ချက်ရှိမှာပေါ့မင်းမိန်အိမ်အောင်ဘက်အနေနဲ့ရတယ်အမျိုးသားတွေကြီးပဲလေဟိုပါပြည့်စုံတော့ဖြစ်ဖို့လည်းမလို့ကိုမင်းကလေးတွေကလည်းပြည့်စုံရမယ်လေအိမ်အောင်နဲ့ပတ်သက်တဲ့အချက်ပြုတ်ပိုင်းတော့နော်ဒါအိမ်တန်ချင်းရေးပိုင်းလို့ပေါ့နော်ဂျန်နဲ့ဟာတွေအကုန်လုံးကလည်းကိုဘက်ကလည်းလုတ်ပြရပါပဲဒါဒီဒါတဦးနဲ့တယောက်ဟာဒါသူ့အလုပ်ကိုအလုပ်ဆိုတော့ဆက်နေတယ်မရှိတော့ဘူးဆိုတော့အခုခေတ်ကတော့ဘယ်လိုပြောမလဲကိုရဲ့ကံအပေါ်မှာမူတည်ပြီးတော့အိမ်အောင်ရေးဆိုတာလည်းရှိပါတယ်အဲ့အတွက်ဘသူကမှတော့ပုံသေးတတ်မှတ်လို့မရဘူးသမီးကံအတိုင်းသွားတယ်လို့ပဲလက်ခံရမလို့ပေါ့နော်ဟုတ်ကဲ့ပါအခုလိုမျိုးဒါမေးသမျှပြည့်စုံဖြေကြပေးသွားတဲ့အန်ဒီကိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်အန်ဒီဘက်ကလည်းကျေးဇူးတင်ပါတယ်ဟိုအမားပါရင်တော့နားလည်ပေးကြတာပါနော်ဟုတ်ကဲ့ပါလည်းပြောရတာဆိုတော့လေတခါတလေအမားလေးများပါရင်ဒီတူတူတယောက်ကမှကြည်ရွယ်တဲ့စကားမပါပါဘူးဟုတ်ကဲ့ပါကိုပြောလိုက်တဲ့စကားအမားပါရင်လည်းနားလည်ခွင့်လို့ပြေးကြပါပေါ့နော်ဟုတ်ကဲ့ပါပရိသတ်များရှင်ဒါဒီတစ်ခေါက်ရဲ့ live partner အစီအစဉ်မှာတော့ driver အောင်မပါပါရဲ့ချစ်စနီ any talking အောင်မထုံးကိုမြန်မြန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်